piring ni lah ya. Oh, tamam ho. Cukup ye yang tu apa nak ni lo seni ni lah ya. Nak kulang mesu baru kau amau ye. Tergelar ni, tersen dia ubian lah. Pepe ya lengan ni uzi lekang biar, tersen itu sekong hari mui bu ba. Nak kulang Pepe ya lengan ni jauh ni ni dah dah. Yang tu show ni ya ni cengkung ni ya lo. จะรอสิบเอ็ดมีอะไรเอี้ยบ่ะที่เราหนีจู่ๆจะจังสิวตีตัวเราไม่ตีอยู่บ่ะลาเราไม่ลาเราแต่แม่ที่คุยเราสิเดจู่ๆมีเราเด็กเชิงจามาเลี้ยงวันใต้ไม่ถึงเนี่ยบ่ะแต่พี่นายน่ะบ่ะที่ยันตัวแต่เส้นสิวตอนนี้เด็กเชิงเชิงมาเยาว์ลาเมย์สุราเราอันแม่เมย์อะไรจะมุ่งเลยแต่เส้นมาใส่ลูกกุลนิลุมยาลาจู่ๆสุราบ่ชิน จู่ๆจะสาบานเลยเปล่าแม้แต่เสียงเชียงเนี่ยมีบ้านหลงเงาไว้วงกุญยิบมาลงไหนหนอมาเอ๊ะสิ่งที่ต้องตัดตานี่นี่ยังไม่พอมีหรือเปล่าที่รู้พอมีอยู่เลยไปทัวร์ลูกจะมาเลยเปล่าทำไมไม่เปล่าฉันดูว่าไปดูเปล่าสุรามาซาขัดเลยเปล่าทำไมอะไรฉันดูเนี่ยพัตตาบีเชียร์ขันในนั้นตะคุรอสีเลยเปล่าฮู้ล่ะ แต่สิ่งที่พี่บอกว่าคุณมองเชียร์ขันลูกชายเรื่องนี้แต่สิ่งที่ท่าเสียงป้องสับอยู่เส้นสายลูกชายรับบ่จุดที่ท่าเรื่องคืออะไรอะไรยันดูว่าตัวเดียวลาลูกเสียงเมียตัวเมียนับผมสบอยู่แล้วเลยเพราะยามมันจะเสียงใครเป็นอุตส่าห์ทุยใครน่ารีอะไรเมียเรื่องนับผมวุ่นวายทัศน์สีเดียบเอออุตส่าห์ทุยใครน่ารีอะ ที่สับปะรดที่เอาอยู่ละทำมั่งเหรออุตส่าห์ดูท้องจ้าหนีเราคุยงงอยู่บีที่เอามาพูดแทนพี่สิริชินีเราตีลูกลานีเราไปพี่เลยไม่เปล่าคุณมองเส้นสายลูกยาเรียกยาเรียพี่นายจีเอชีจงเฉดดีไปแต่เส้นยาเราเลยที่เสียชื่อเสียงเราบ้ามาไม่ดูยินเราเปล่าพี่เอาแต่เส้นที่เอามาแล้วไม่ยินเรา แต่สิ่งเงี้ยนี่ก็เรื่องนิยามมาเว้ยเอ้ยฉันยังเนี่ยนี่ตัวเราไม่รู้แต่สิ่งส่งเพียร์ทายโอ้ไอ้เนี่ยเอาเยาว์จอมมาเว้ยกูว่ามองเนี่ยแต่ไม่เสียชื่ออยู่แต่ไม่รู้ไหมแต่สิ่งโอ้ไอ้เนี่ยเอาไล่ปูปีบ้านเนาะอ๋อโอเคโอ้จะลองไล่ปูปีบ้านไหมพี่โอ้มาดูสิ่งไห้ตัวเจเนี่ยเนี่ยเอาเลยจะไล่ปูปีเนี่ยจะกูกูไม่ง่อยจะเอาเลยจะไม่เนี่ยเราส่งงานเจดีพี่ ที่อ่ะฮัลโหลเอ็งจะพาไปว่ะไปว่ามาบ่เปล่าจู่ลูกของอยู่เก๋เก๋มีเดือดตัวเราดูตาฟังเลยเอาสิโตกันเลยยาวเลยป้าวิญญาณพี่สุดเลยค่ะที่จ้าเลยเมื่อไรส่งจุ๊ยลาเมลูเรียตรวจที่ยามีอะไรพี่จะสู้จะเอาสู้จะเอามาบ่เปล่าพี่จะเล่นพี่จะมาสิฉัน
ညာကသာလင်မရပြိုင်စံခီးထွက်တယ်ဆိုတဲ့သဘောပေါ့နော်တော်ပြီတော်ပြီကိုကြီးခေါ်စားကြိုက်တာသာဆက်ပြောတော့နော်ကိုကြီးခေါ်စားပြောသမ ्या ဟိုအယူတယောက်ပြောနေရလို့ပဲတတ်မှတ်ထားလိုက်တော့မယ်ကောမတွားမယ်တွားလေအရက်သမားအရက်နာကြပြီတော့မှမတော်ဘူးလို့ရှောက်ပြောနေရလားကောမအိုးအေးအေးရက်ကြောင့်ကြောင့်ညာလေအိုးအေးပါကွာအေးပါတော်တော်လေးလိုက်ဖက်ကြပါပြီလေလိုက်ဖက်ကြီးတယ်ဟေးလိုက်ဖက်ကြီးတယ်ဟာ ခမရဲ့ကျေးဇူးရှင်ရဲ့သမီးဆိုလေဟုတ်တယ်။ဟောခမရတို့ပြောင်ကျွန်တော်ကစတာပါဗျာ။စကားဆိုတာပြောတိုင်းမကောင်းဘူးဗျ။နော်။တစ်ဖက်မိန်ကလေးရဲ့အိမ်နေတိတ်ခါကိုထိပါတယ်ဆိုတော့ခမရနားမလဲဘူးလား။ခမရနောက်စရင်ကြည့်စ။ကဲဟုတ်ပါပြီဗျာ။ဟိုနောက်ဆိုလို့ချင်းမစတော့ဘူး။အတီးပဲပြောမယ်တိလား။ကိုကြီးခေါ်စား။ဘိုက်စားရလဲပြောသေးရဲ့။စကားတွေအရင်များတာပဲ။စပြင်ခကြီးဆက်ရအောင်မစားစားချင
ဆိုတော့တထုတ်စားမရဘူး။နှစ်ယောက်တထုတ်စားလား။ဒီမှာမတ်စင်လည်းကြံသေးရလေကွာ။အတီးပြောတာနှစ်ယောက်တထုတ်စားလား။ဟုတ်။လုပ်ပါ။အတီးအတီး။
Let's go now, Jibby. Oh, Saya, yes, sir. Look, what do you know? I'm sorry. No, I'll be here. Why? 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 ย่องนี่ฉันเสียเปลี่ยนนี่ตาเสียเปลี่ยนนี่เมย์เปลี่ยนนี่เลยท่านเจ้าอะไรกันเสียเลยจนเราหากูช่วยตามหมกพี่ตัวมาไอ้ช่วยดิจนเราเนี่ยจนเราเนี่ยต้องอย่าไม่ยากหรอกสิเสียปีเลยดิเลิกหมดอาบุญเนี่ยจนเราต้องยิ้มมาเพียร์เลยป้าเนี่ยตัวนาฬิกาเราหมกพี่เดียวหมกพี่อะไรขี้อะไรตัวหงส์โอ้เสียส่วนนี่ดิ ตัวนาฬิกาลาบาลาบาเนี่ยตั้งคอยตั้งเดี๋ยวเรื่องตัวเนี่ยโอ้ไม่มาไม่ตั้งไม่รู้ตัวมันเลยเฮ้ยเด็กกูสุดเสียเอาเบี้ยวเบี้ยวเสียกูรู้สิจะไปมาบ่กูไปขี้ตัวมันสุดละดีแล้วกูรู้เช่นพ่อแม่เป็นสิ่งที่ยากมันสุดอยู่กูยากมันละลูกไปกูเองมันเพี้ยมันเลยขี้ตัวมาดิแล้วหนูไปกูจะเสียเอาท่าแกละเดี๋ยวเราทำแบบกูจะเอาไปดูดิเช่นไปเอาลูกเราไปยองจากันเลยบ่ไปดีดีเนี่ยเปลี่ยนอะไรกันมาบ่เสียเสีย เนาะโมโจไหลอ่ะแกบาทุเลยเปียวทุเลเสียทุเลเราก็ทุเลเสียอาจารย์มูเสียเอ้โมโจเลยดิโอซ่องจีเนี่ยเสียเอ้บาทุเลลูกอ่ะไม่นี่ละดิเสียกูลาโรยมาเลยดูมาไม่ชิดอูเสียเอ้มาดูแลไม่ชิดอูดูดิซีเลยไม่ชิดอูเสียพี่รอเสียอย่าเสียลูกกูด้วยอยู่ใกล้ๆดิทําไมเดือนนี้เอ็งนี่ห้องเธอเลยไม่อยากเก็บอูสู้เสียกูลูกก็ผิดบาทอูเสียอะเปียจ้าเลยเนาะทุยจ้ะทุยเฮ้ยบ่โอ้ยมาลูกอ่ะเตยเอามาไม่ชิดอูแม่บาดิ อ่ะเพื่ออะไรตอนนี้ตัวนาฬิกาสามทุ่มไปไหมไอ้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 ไ
ထောက်နာတော့အဖေနဲ့ကိုနဲ့တိဒီမှာအစပြေးလေးစားလိုက်ကြပါအောင်ဟဲ့ဘဲဦးဒီနေ့ငါတော့ခါတိုင်းလူပြေးပုံကြမယ်နော်ထောက်ပါသေးဟိုအိမ်မှာလည်းအများကြီးပဲခွာပေးမယ်စားချက်ထွာချက်ထွာခင်ရဆွေမျိုးမယားဟင်းကောင်းလေဒီလူမျိုးတော့စိတ်တူကိုယ်နဲ့ခီးသွားလို့တန်တရာခီးကတိုးတယ်လို့တော့ပြောအောင်မယ်ဗျာအင်းဟိုလက်ရဲတပြင်းနေရှေးကွယ်ပို့လို့ချစ်ကြတယ်ဆိုတဲ့အဲ့ဒီတခြင်းကတိုးတို့ဆို
အဲ့ဒါတော့မဖြစ်နိုင်ဘူးဟေ။ဘုရားဟိုလွန်ဆက်လို့မှမရတာ။ဒိဋ္ဌိဖြစ်တယ်ဆိုတာကအခြားပါတော့သွားကိုယ်ကမှဒိဋ္ဌိဖြစ်တာမဟုတ်ဘူး။အပီလွဲအယူလွဲအမှတ်လွဲလို့ရှိနေတယ်။ဒိဋ္ဌိဖြစ်တာပဲ။အဲ့တော့ဘုလိုဒီလိုနေရလို့ပျော်ရွှင်နေရတဲ့အချိန်တွေကနောက်တစ်ချိန်ခွဲခြားရမယ့်အချိန်ကြရင်လာခံနေရှောင်းတော့မင်းတို့ရဲ့ကြိုတင်ပြင်ဆင်ထားကြပါဦး။ဥလီကတော့လွင်မျောပြန့်နှံ့နေတဲ့ငါတို့ရဲ့စိတ်တွေကိုတတိပေးလိုက်ပြီ။ငါရဲ့စိတ်တွေကိုမူလလမ်းကြောင်းတိုင်းပြန်ပို့ဦးမှာပဲ။
ปอมมากันเลยดิจุดดูไอ้สีตัวนี้ต้องมีอยู่ไอ้เบอร์ของผมซะเลยนะดูโดดซะเลยเอาดิจะเอาอะไรมาพี่อ่ะอ๋อตาเนี่ยขอซะขอซะขอซะเลยไปขอซะไปขอเอ๊ะขอมาเดี๋ยวทำไมจะไปอยู่ ความมากูไม่กลัวสารเป็นสิ่งที่เราต้องสาบเผาตัวเองถ้าดูเองเจ้าดูกูรู้มั้ยนี่ไม่ใช่ไอ้เบี้ยวตัวเราดูด่าข้อใส่เล็กเฉพาะเพียงเดียวเจ้าดูเฉยๆสิลงเนี่ยข้อสารนอนอะไรอย่างเนาะ เสร็จแล้วเหรอเข้าไปทำไมคนนั้นที่เปลี่ยนตู้ช้างอยู่ดีเฮ้ยคนนั้นที่อ่ะทำไมรู้ไอ้ไม่เปลี่ยนแค่นั้นวะเราผู้ต้องเลยมาไทยเนี่ยไม่เข้าด่าตู้เพียงแค่ตัวตัวมาเลยตู้แค่ตัวไอ้ส่วนเลยทำไมรู้ทำไมรู้ทุกคนเราเปลี่ยนตัวยามาบ่ทำไมคนนั้นที่เปลี่ยนตัวไอ้รู้ทิ้งเลยเฮ้ยเปลี่ยนเลยไอ้เปลี่ยนเนี่ยเปลี่ยนเท่าไหร่ก็ไม่ได้เลยเฮ้ยเปลี่ยนรู้กูไม่เปลี่ยนไม่รู้ไปตู้ทั่วตั
အဖေတို့တွေနဲ့မိသားစုမှမဖြစ်နေတော့ဘူးဒီလိုကြီးကတူကြီးပဲအဲ့တော့သူ့အရေးကိစ္စကြီးလို့ထွက်သွားတယ်ဆိုလို့ရှိရင်လည်းဘေးတို့ကသူ့ကိုအချိန်ကြီးလိုက်ချင်တယ်ပေါ့ကဲမတိုးကြောင်မတိုက်ပဲနဲ့ဖះတောက်တော်ကြီးကလဲသွားတယ်ဆိုတော့ဒါမကောင်းတဲ့နမိတ်မြန်လားမသိဘူး
တန်နေပြန်တူနေရတာမသိဘူး။တစင်းမြတ်တစ်ခုခုပြန်ဖြစ်နေရလား။ရှင်မ။တပြီတော့မာတီနီဖြူဖြူတည်းများကုတ္တောကောင်းကိုဆူဆူလို့။တမာဒီဝနှကောင်းနဲ့နဲ့များလေ။ဝင်းနီယအာလုံးတတ္တဝများအာလုံးတာတုခွန်နိုင်ပါစေ။ဖြူဖြူတည်းများကုတ္တောကောင်းမှုအဆူဆူလို့ကို။တစင်းခိုင်လေးထက်တူထမ်းမြန်ရရှိကြပြီ။စိတ်ချမ်းသာပါစေ၊ကိုယ်ချမ်းသာပါစေ၊ဘေးအန္တရာယ်ခတ်သိမ်းကင်းငြိမ်းပါစေ။ဘယောကဆရာတို့သွားပြီးရှာခိုင်းလိုက်ပါ။ဟင်။သူ့ကိုယ်တိုင်ပဲဘယောကကုတဲ့ပညာလေးကိုသွားပြီးသင်နေတာ။အခုချိန်ကြီးကိုပြန်ရောက်လာ။ဟုတ်ပါဘူးလေ။တွေ့လေမတွေ့တော့ကျိုးချောင်းတို့လာပြပြောမှာပေါ့ဖြစ်နိုင်လေကျမကိုယ်တိုင်နယ်လက်လက်ရှာကျင်တော့တယ်ပါပဲဟာမထွက်ပြီးတော့ရှာကျင်နေတယ်သမီးလေးတွေလည်းတက်ပြစ်နေရတယ်ဖြစ်နေရတယ်ဟိုမှာပြောရေးဆိုရင်းနဲ့အမလေးဟိုမှာအသက်ရှည်ပါဦးမယ်တော့လာပါပြီမင်းမလားမင်းမလားတွေ့ခဲ့လားဘယောကဆရာရှားတာလဲရွှေရှားတာထက်တော့ခက်တယ်ပါကြီးอ่ะတရားဟုတ်မှမတွေ့ခဲ့ဘူးဟဲ့ငါပြင်းနေသမီးတင်ကလေးမရှားခြင်းတော့အပြင်းထုတ်လမ်းမလားရှားတော့ရှားတာပေါ့ဗျာဒါမှမဟုတ်လေဘယောကဆရာတွေကအလိညာအပြည့်ပြည့်နေနဲ့အတုရောက်နေတာများတယ်ဗျာပြီးတော့သူတို့ကနေမကောင်းတဲ့လူတွေလာပြီးဆိုရင်လေဟိုပူခိုင်းလိုက်ကက်ခိုင်းလိုက်ခွာခိုင်းလိုက်နဲ့ကျိုးနဲ့တုတ်ပြီးလေဖနှောင်းနဲ့ပေါက်တာတမျိုးအလကားလူတင်ကြီးအောင်ရှောက်ပြီးလှုပ်ပြနေရပါဗျာကြီးอ่ะသူတို့ကုလိုက်လို့လေအသက်ပြောက်သွားတဲ့လူတော်ရှိတယ်ပါကြီးကဟုတ်ဒီလိုအဖြစ်မျိုးကိုကျုပ်ညီမလေးကိုအဖြစ်မခံနိုင်ဘူးဤပါပဲဤပါဤပါကဲနောက်နေ့ကစပြီးတော့အဲ့ဒီယောဂကုတဲ့ဆရာကိုငါကိုယ်တိုင်အဲ့မဲ့ထွက်ချာတော့အဖေမရှာခိုင်းပါနဲ့တော့တမီးကြောင့်ဒုက္ခများပါတယ်မများပါဘူးညီမလေးရဲ့ငါတို့မှလေဒီညီမလေးတယောက်ပဲရှိတာညီမလေးနေကောင်းမှုကအဓိကဟုတ်တယ်ဟောတမီးဘိုင်းအောင်လာပြီဆိုလို့ရှိရင်ကိုမင်းကောင်ပြောထားတဲ့အတိုင်းဘာသာရေးလေးဖိလို့တော့တတတတနဲ့နေလို့ကောင်းပါတယ်အဖေရဲ့ကောင်းတာပေါ့သမီးရဲ့ကောင်းတာပေါ့အဖေတို့နားမှာမောင်မင်းကောင်တယောက်မရှိဘူးဆိုပေမဲ့သမီးလေးကိုအကျင့်ကောင်းအကျင့်မြတ်တွေသင်ပေးသွားတဲ့အတွက်မောင်မင်းကောင်ကိုတော်တော်လေးကိုကျေးဇူးတင်ရမှာသမီးရဲ့တကယ်ကိုကျေးဇူးတင်ဖို့ကောင်းပါတယ်သမီးရဲ့ဖေသမီးလေးဒီအပိုင်းသစင်ကိုအရန်တတိရတာပဲဟုတ်မပြောကမ်းမဆိုကောင်သစင်မြတ်တစ်ခုခုမြန်ဖြစ်နေလားမသိဘူးညီမလေးတို့ကအတိတ်ဘဝဟိုဆက်သွယ်မှုတွေရှိတော့ခုလည်းစိတ်ချင်းဆက်နွယ်နေနေမှာညီမလေးကသစင်ကြီးအတွက်ဘာလို့ပေးချင်လို့လဲဟုတ်သမီးဝေဒနာရဲ့တတ်တာနေတော့သစင်စီကိုသမီးကိုလိုက်သွားချင်တယ်ဩအဲ့လေငါသမီးလေးကသွားချင်တယ်ဆိုတော့လေအဖေကလိုက်ဖို့ပေးရမှာပေါ့တခါကြလေခီးထွက်ရတာစိတ်ပြေလက်ပြောက်တော့ဖြစ်သေးတယ်ဟုတ်ဘိုင်းဒါဆိုကျွန်တော်တို့ခီးသွားတော့မှာပေါ့အေးဟုတ်တယ်ဒါပေမဲ့မင်းမပါဘူးမင်းကအိမ်ဆောင်နေခဲ့ရမယ်နော်ငါတို့အားလုံးခီးသွားနေတဲ့အချိန်မှာမင်းဟောအိမ်ကြီးထဲမှာလှုပ်ခြင်းသလိုလှုပ်နေခြင်းသလိုနေစားခြင်းသလိုစားတောက်ခြင်းသလိုတောက်လို့လှုပ်လို့တော့မရဘူးနော်ငါတို့အားလုံးပြန်လာလာနဲ့အေးမကောင်းတဲ့သတင်းတစ်ခုခုကြားလို့ရတော့မင်းကလည်းအသိပဲလေလားဟုတ်အေးတခုရှိသေးတယ်ငါတို့အားလုံးခီးသွားနေတဲ့အချိန်မှာမင်းကိုအလုပ်တစ်ခုအပ်ထားခဲ့မယ်ဟေးဒီမှာအခုငါတို့ခီးသွားနေတဲ့အချိန်မှာမင်းကိုအလုပ်တစ်ခုအပ်ခဲ့မယ်ငါတို့အားလုံးပြန်လာတဲ့အချိန်ကြာလို့ရှိရင်အဲ့ဒီအလုပ်ဒီအားလုံးလည်းပြီးနေပြီဆိုရင်နော်ကြားလားဟုတ်